နှလုံးသားကအနေရစာဆောင်းဟိမန်လေအဝိမာလွမ်းစရာဆောင်းရနဲ့ရင်နေသီးသန်စဉ်ခရစ်စမတ်တချင်းကိုကြားရရင်ဖြင့်လွမ်းကားဖို့ဟိုအရင်ကခရစ်စမတ်ကောင်းကင်ရန်ကျယ်တွေဆုံးလို့ညသကောင်းရန်ကယ်ရိုတချင်းရင်နေကြွေးကြော်ကထူတဲ့င်းကောင်းကိုဖြင့်ပြုံးပျော်စေလူတိုင်းဖို့ပဲအမိုက်မောင်ဤကဘာမြေကိုအပြစ်မယူတူလီကဲတင်ဖို့ပလင်ကိုစွန့်စင်းကြွားခဲ့တာအပြစ်သားကိုကယ်ချုပ်ဖို့ပါနှိမ်ချစွာတူလီမွေးဖွားပေမဲ့ဂုံတိတ်ခါတတ်မှတ်သူတွေချာတိုးတိတ်စွာစွန့်ပစ်ခဲ့ကြတယ်ဝမ်းမြောက်စွာကြိုးဆိုဖို့ခန္ဓာစွာပြင်ဆင်ဖို့မလိုဘူးနှလုံးသားမှာတဏှာစာပေးလိုက်ပါသူလေးငွေးဖွားဖို့ဒါခရစ်စမတ်ရဲ့အတိတ်ပဲမို့လာလ်ဘွိုင်း HK